သူမကိုနန်းလိုက်တာကသူ့အသက်ကိုကယ်တင်ခဲ့တယ်။ဒါပေမဲ့သူမဟာသူမရဲ့ဖခင်ကိုတတ်ထဲတဲ့လူကိုနန်းလိုက်တာဖြစ်နေမယ်ဆိုတာသူမမသိခဲ့ပါဘူး။ CEO တယောက်ခါကိုယ့်အသက်ကိုအန်ဒီပေးနေတဲ့တိုက်ခိုက်သူတွေကနေလွတ်မြောက်အောင်ထွက်ပြေးနေစဉ်သူ့ရှေ့မှာမိမတယောက်ကိုတွေ့လိုက်ပါတယ်။အချိန်မဖြုံးပဲသူမကိုထင်းတဲ့တစ်ခုတွင်ဆွဲချလိုက်ပါတယ်။မိမကဘာဖြစ်နေလဲဆိုတာနားမလည်ခင်မှာပဲ CEO ကအရင်အမြတ်ငါမိမလိုဖျက်သားပေးပါလို့ဖြိုးပြီးသူမကိုရုတ်တရက်နားလိုက်ပါတယ်။အပြင်မှာရက်နေတဲ့တိုက်ခိုက်သူတွေကဒီຢာကိုမြင်ပြီးသူတို့ဟာရိုးရိုးစုံတဲ့တွေ့ကိုသာအနောက်ရှက်လုံးနေကြတာလို့ထင်ပြီးထွက်သွားကြပါတယ်။ CEO ကမိမရဲ့လက်ထဲမှာလက်စွပ်တကွင်းဖိလိုက်ပြီးစကားမပြောဘဲထွက်သွားပါတယ်။အိမ်ပြန်ရောက်တော့သူ့မိခင်ကလာပါတဲ့မိန်းကလေးအများကြီးကိုခေါ်လာပြီးဒီထဲကတယောက်ကိုရွေးပြီးလက်ထပ်လိုက်ပါလို့ပြောပါတယ်။မိန်းကလေးအားလုံးကကိုကြီးအချက်လက်တီယူလာကြပေမဲ့ CEO ကဒေါသထွက်ပြီးစာရွက်အားလုံးကိုပစ်ချလိုက်ကကျွန်တော်ကိုမြည်သူများမလိုပါဘူး။ကျွန်တော်ကမြည်သူချက်တဲ့သူရှိပြီးတိုက်ပါလို့ပြောပါတယ်။အဲ့ဒီအချိန်မှာတကားပေါ်ကိုအစားအစာထုတ်တစ်ခုကိုကင်ပြီးမနေ့ကမိမကရောက်လာပါတယ်။ CEO ကချက်ချင်းသူမရဲ့လက်ကိုစုပ်ကင်ပြီးဒီသူကငါမိမပါမနှက်ဖြန်ပဲငါတို့လက်ထပ်မယ်လို့ကြေညာလိုက်ပါတယ်။မိခင်ကအံ့ဩတင်ပြီးမင်းယူသွားပြီလားလို့ပြောပါတယ်။အဲ့ဒီအချိန်မှာလူတွေကသူမရဲ့လက်ထဲမှာအရင်ဖေးခဲ့ရဲ့လက်စွပ်ကိုမြင်လိုက်ကြပါတယ်။အဲ့ဒါနဲ့သူမလည်းဒီလူကဘသူလဲဆိုတာနားလည်သွားပါတယ်။သူဟာနှစ်များစွာအရင်ကသူမရဲ့ဖခင်ဖေးဆုံးရတဲ့အကြောင်းရင်းသိခဲ့တဲ့ CEO ဖွင့်နေပါတယ်။ဒေါသထွက်သွားတဲ့သူမက CEO ကိုဘားရိုက်ပြီးကျမတင့်ကိုဘယ်တော့မှလက်မထပ်ဘူးလို့ပြောကလက်စွပ်ကိုပစ်ချပြီးထွက်သွားပါတယ်။ဒါပေမဲ့ CEO ကလက်မလျှော့ပါဘူး။သူမရဲ့အားနည်းချက်ကိုအသုံးပြုပြီးသူ့လူတွေကိုခေါ်ကသူမရဲ့အဖိုးအဖွားတွေကိုဖမ်းဆီးစေပါတယ်။အဲ့ဒီအကြောင်းသူမကစိတ်ကွဲသွားခဲ့ပါတယ်။နောက်တော့ CEO ရဲ့မိခင်ကလာပြီးသူမကိုဒေါ်လာ2သိန်းပေးကအခြားသူနဲ့မြန်လက်ထပ်လိုက်ပါလို့ပြောပါတယ်။မိမကချက်ချင်းသဘောတူလိုက်ပါတယ်။နောက်နေ့မှာမင်္ဂလာနေ့ရောက်လာပြီး CEO ကအခမ်းအနားကြီးနဲ့သူတို့သမီးကိုခေါ်ယူပေါ်သွားပါတယ်။ဒါပေမဲ့သူတို့သမီးရဲ့မျက်နှာကိုမြင်လိုက်ချိန်မှာတော့သူအံ့ဩသွားပါတယ်။သူမကအရင်မိမမဟုတ်ပဲအခြားမိမတယောက်ခင်းနေပါတယ်။ဒေါသထွက်ပြီး CEO ကအစ်စ်သူတို့သမီးဘယ်မှာလဲလို့မေးပါတယ်။အဲ့ဒီအချိန်မှာသူမိခင်ကရောက်လာပြီးငိမ်မစိတ်ဤပါလို့ပြောပါတယ်။တစ်ဖက်မှာတော့အစ်စ်မိမကသူမရဲ့လက်ထပ်ပွဲအစီအစဉ်ကိုစတင်ထားပြီးချင်းနေပါတယ်။ရုတ်တရက်မူးကောင်းကင်ထဲမှာဟယ်လီကော်ပတာတစ်စင်းပေါ်လာပြီးအဲ့ဒီထဲက CEO ကကိုရန်တော်ရဲ့အတူဆင်းလာပါတယ်။သူကမိမစီတန်းသွားပြီးအခြားသူနဲ့လက်ထပ်ဖို့တတိဘလို့ရခဲ့တာလဲလို့မေးပါတယ်။မိမကကြောက်နေတယ်ဆိုပေမဲ့တတိရှိစွာကျမတင့်ကိုဘယ်တော့မှလက်မထပ်ဘူးလို့ပြန်ပြောပါတယ်။ CEO ကအီးဆက်ဆက်ပြီးမင်းဘာလို့လို့ငါအပိုင်ပဲလို့ပြောပြီးသူမရဲ့ခေါင်းပေါ်ကိုဖြည်းဖြည်းနားလိုက်ပါတယ်။ဒါပေမဲ့နောက်ခဏအကြာမှာလူတိုင်းကိုတုံးလွတ်စရာအရာတစ်ခုဖြစ်ပေါ်ခဲ့ပါတယ်။